မင်္ဂလာပါရှင်အလဲရောက်တန်ရဲ့ဆွန်လ17ရက်နေ့နေ့လယ်တင်သတင်းဒါရိုက်ထုတ်လွှင့်မှုအစီအစဉ်စတင်ပါရမယ်ဒီနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့အခြေခံပညာအတန်းအများကြီးအောက်စင်းထုတ်ပြန်ခဲ့ပြီးလာရောက်ကြည့်ရှုသူနေပါတယ်ဆိုတဲ့သတင်းမြေမြုပ်မိုင်းကြောင့်နှစ်စဉ်အရတားတည်ဆုံမှုရှိတဲ့မြန်မာနိုင်ငံမှာအမျိုးသားမိုင်းကင်းစင်ရေးဆိုင်ရာဗဟုထာဏထူထောင်မယ်ဆိုတဲ့သတင
ဒီနေ့ကတော့ဒီမိုရီရဲ့အခက်အခဲအကြက်တဲတွေကိုနီလန်းရှာဖြေရှင်းမဲ့ကော်မတီတရက်ဖွဲ့စည်းတယ်ဆိုတဲ့တဲ့ရင်2024ရွေးကောက်ပွဲမှာတက်ပြင်ပမှာရှိတဲ့မေယုံများအတွက်တမရတော်သားတိတက်မေယုံနေနေအရသာနဲ့တမရတော်သားပူးပေါင်းကတမမရမဲ့မေယုံများလဲရှိတယ်ဆိုတဲ့တဲ့ရင်အစရှိတဲ့တဲ့ရင်များကိုတင်ဆက်ပေးပါမယ် အခြေခံပညာအတန်းများရဲ့အောင်စင်းထုတ်ပြန်ခဲ့ပြီးလာရောက်ကြည့်ရှုသူနေပါတယ်ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။အခြေခံပညာအတန်းတွေရဲ့အောင်စင်းတွေကိုဒီကနေ့ဇွန်လ26ရက်နံနက်ပိုင်းကထုတ်ပြန်ခဲ့ပြီးလာရောက်ကြည့်ရှုသူရခိုင်နှစ်ဒေသနေပါခဲ့တာကိုတွေ့ရပါတယ်။အခြေခံပညာအတန်းတွေရဲ့အောင်စင်းတွေကိုဧပြီလ26ရက်ကထုတ်ပြန်မှုစီစဉ်ခဲ့ပေမယ့်ကိုဗစ် ထုတ်ပြန်ထားတဲ့အောင်စင်းတွေမှာအစင်းသတ်မှတ်ချက်တွေမပါဝင်ပေ၊ခုံအမှတ်အမည်တို့ကိုသာဖော်ပြထားပါတယ်။တက္ကသိုလ်ဝင်ဆောင်ရွက်အောင်စင်းတွေကိုတော့ဩဂုတ်လအတွင်းမှာထုတ်ပြန်ပေးသွားမယ်လို့ပညာရေးဝန်ကြီးဒေါက်တာမျိုးသိန်းကြီးကပြောထားပါတယ်။အခြေခံပညာအထက်တန်းတွေရဲ့ကျောင်းအပ်နယ်ရေးရတရဘက်ကိုတော့ဇူလိုင်27ရက်နေ့စခွနနေ့အထိသတ်မှတ်ထားပါတယ်။ဒါပြင်ဇူလိုင်27ရက်မှာအထက်တန်းက
ပြန်ဖွင့်လှစ်သွားမယ်လို့သိရပါတယ်ကိုရိုနာဗိုင်းရပ်စ်ပြန်နှံ့မှုကြောင့်ကျောင်းပြန်ဖွင့်ချိန်မှာကျောင်းသူကျောင်းသားတွေနဲ့ဆရာဆရာမတွေကိုအဝတ်နှာခေါင်းစည်းနှစ်ခုစည်းနဲ့မျက်နှာကတစ်ခုစည်းအခမဲ့ပေးဖို့စီစဉ်ထားရလို့သိရပါတယ် ကျောင်းဖွင့်ချိန်မှာကျောင်းသားအင်အားများတဲ့ကျောင်းတွေကိုလည်းနှစ်တုပ်ခွဲပြီးဖွင့်လျက်ရမယ်လို့ဆိုပါတယ်မြန်မာနိုင်ငံမှာအခြေခံပညာမူလာတဲ့အလဲတန်းအထက်တန်းဆင့်ကျောင်းပေါင်း4,000ထောင်ကျော်ရှိပြီးကျောင်းသားကျောင်းသူကိုးတက်သမ အမျိုးသားမိုင်းကင်းစင်ရေးဆိုင်ရာဗဟုထာနထူထောင်မယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြေမြုပ်မိုင်းကြောင့်နှစ်စဉ်အရက်သားသိဆုံးမှုတွေရှိနေတဲ့မြန်မာနိုင်ငံမှာအမျိုးသားမိုင်းကင်းစင်ရေးဆိုင်ရာဗဟုထာနကိုထူထောင်မယ်လို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဒေါက်တာဝင်းမြတ်အီးကပြောပါတယ်။ အစိုးရရဲ့စတုဒ္ဒတနစ်တာကာလအတွင်းလူကယ်ပြန်ဝင်ကြီးဌာနရဲ့ဆောင်ရွက်ခဲ့မှုတွေနဲ့ပတ်သက်ပြီးဇွန်လ12ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဒေါက်တာဝင်းမြတ်အီးကပြောကြားခဲ့တာဖြစ်ပါတယ်။ဒေါက်တာဝင်းမြတ်အီးကနေရက်စွန့်ခွာသူတွေနေရက်ပြန်နိုင်ရေးဆောင်ရွက်ရာမှာမိုင်းရှင်းလေးရေးဟာအရေးကြီးကိစ္စတစ်ခုဖြစ်ပြီးမိုင်းရှင်းလေးရေးကိစ္စမှာမြန်မာနိုင်
ဒီအမျိုးသားမိုင်းကင်းဆေးရေးဆိုင်ရာအာဏာပိုင်အဖွဲ့ကိုဖွဲ့စည်းဖို့ဆောင်ရွက်နေတယ်လို့ဒေါက်တာဝင်းမြတ်အေးကပြောပါရယ်။ အဲ့တော့ကျွန်တော်နိုင်ငံမှာလူအပ်ချက်တွေရှိနေတယ်မိုင်းနဲ့ပတ်သက်ရင်အဲ့တော့အမျိုးသားမိုင်းကင်းဆေးရေးဆိုင်ရာဘူတာနာမရှိသေးဘူးဒါကြီးကိုကျွန်တော်တို့အခုထူထောင်မယ်ထူထောင်ဖို့အတွက်အစဉ်အဆက်ဆွေးနွေးပြီးတော့အောင်မြင်အောင်ဆောင်ရွက်နိုင်တော့မှာဖြစ်တယ်အမျိုးသားမိုင်းကင်းဆေးရေးဆိုင်ရာအာဏာပိုင်အဖွဲ့ဖွဲ့စည်းဖို့ကျွန်တော်တို့ဆောင်ရွက်နေတယ်အဲ့လိုဆောင်ရွက်ခြင်းအ
အများကြီးထောက်ပြုမှာဖြစ်ပါတယ်ဆက်လက်ပြီးအစိုးရအနေနဲ့မိုင်းထီတဲ့လူနာကိုထောက်ပံ့နိုင်တဲ့အဆင်ပဲရှိသေးပြီးမဖြစ်အောင်တားဆီးနိုင်တဲ့အခြေအနေမရှိသေးတာကြောင့်မိုင်းရှင်လေးဟာအလွန်ရေးချိတဲ့လုပ်ငန်းဖြစ်တယ်လို့ဒေါက်တာဝင်းမြတ်အီကပြောပါတယ်လက်ရှိမှာအစိုးရကမိုင်းထီတဲ့သူတွေကိုတအူးကိုနှစ်သိန်းနှုန်းနဲ့ထောက်ပံ့နေတယ်လို့သိရပါတယ် နေပေါင်း90ကျော်လာပြီဖြစ်တဲ့တမ္ပရော်နဲ့တိုင်းဒေသနဲ့ကိုင်အဖွဲ့များစွာအကြားတိုက်ပွဲတွေဖြစ်ပွားခဲ့တဲ့မြန်မာနိုင်ငံဟာမြေမြုပ်မိုင်းတံကိုခန်းစားနေရတဲ့နိုင်ငံတစ်ခုဖြစ်ပါတယ်မြန်မာနိုင်ငံမှာ2018ကစပြီးရှစ်နှစ်အတွင်းမိုင်းကြောက်တည်ဆုံးတန်ရာရသူအယက်သားပြည်သူဦးရေထောင်းချောက်ရာနေပါရှိခဲ့တယ်လို့2019ဒီဇင်ဘာလအတွင်းထုတ်ပြန်ခဲ့တဲ့မြေမြုပ်မိုင်းအသုံးပြုမှုပိတ
Nyamanangaya Dremiria, Kaunsiga.
Today, media tomorrow, Akake, a jet derigo, Nilan Sharp, Pishime, Comedy Day, Poesia, Suradrengo, Tinsabiwame. Namanange, Today, media, Kansiga, Today, media tomorrow, Akake, a jet derigo, Nilan Sharp, Pishime, Comedy Diego. So last Sunday, Niga, Kansi, a CUEA, Poesie Lightello. Namanange, Today, media, Kansi, Okata, Hadari, Uong Changa, Yawari. ဇလဆန်နီယန်နေကမြန်မာနိုင်ငံသတင်းမီဒီယာကောင်စီရုံးမှပြလို့တဲ့သတင်းစာရှင်းလင်းပွဲမှာကိုဗစ်-19ပိုးကကြောင့်သတင်းမီဒီယာလောကထိခိုက်မှုများရှိနေပြီးအဲဒါကိုဖြေရှင်းဖို့သတင်းမီဒီယာလုပ်ငန်းများရရှိတည်တဲ့နိုင်ရဲ့အတွက်ကော်မတီတရုတ်ဖွဲ့စည်းခဲ့တယ်လို့ကောင်စီဥက္ကဋ္ဌဟန်တာဝတီဦးအောင်ဆိုင်ကခုလိုပြောပါရယ် ဖွဲ့စည်းလိုက်တဲ့ကော်မတီကိုဥက္ကုကမှခေါင်းဆောင်အဖြစ်ပါဝင်ပြီးဦးကျော်စွာမေဦးမြင့်စောရုံးမှအတွင်းမှုဖြစ်ဆောင်ရွက်ကလောက်တဲ့အတွေ့အကြုံရတဲ့သတင်းမီဒီယာသမားတွေနဲ့စုစုပေါင်း55ဦးနဲ့ဖွဲ့စည်းခဲ့တာဖြစ်တယ်လို့သိရပါတယ်။အဆိုပါကော်မတီအနေနဲ့လက်ရှိဖြစ်နေတဲ့အခြေအနေတွေအကြအတဲတွေမီဒီယာလုံငန်းအခက်အခဲသတင်းသမားတွေရဲ့အကြအတဲအခက်ခဲတွေအားလုံးကိုစာရင်းပြုစုပြီးအဲ
ကောင်းစီမရရှိခဲ့တဲ့စာရင်းတွေအရလက်ရှိကိုဗစ်-19ကာယရောဂါကြောင့်မြန်မာနိုင်ငံသတင်းမီဒီယာလောကထဲမှာသတင်းသမားတောင်ရသောထိခိုက်နေနာနေရပြီး၎င်းတို့တွေမှာလုပ်ငန်းရပ်ဆိုင်ခံရခြင်း၊လာစာမဲ့ခွင့်ပေးခြင်းနဲ့လာစာတော်ဖြတ်တောက်ခြင်းစတာတွေပါဝင်တယ်လို့ကောင်စီဥက္ကဋ္ဌကပြောကြားခဲ့ပါတယ်။မြန်မာနိုင်ငံသတင်းမီဒီယာကောင်စီအနေနဲ့လည်းငွေကြေးသိမ်းတရာမတီးပြီးအလူရှင်တွေရဲ့အကူ
နောက်20ရွေးကောက်ပွဲမှာတက်ပြင်ပမာရှိတဲ့မဲယုံတွေအတွက်တမရတော်သားတည်တဲ့မဲယုံတွေနဲ့အရသာနဲ့တမရတော်သားပူပေါင်းကတတ်မှတ်ရမယ့်မဲယုံများလည်းရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။2020ရွေးကောက်ပွဲမှာတမရတော်သားတွေအနေနဲ့တက်ပြင်ပမာရှိတဲ့မဲယုံတွေမှာမဲပေးနိုင်မှုတမရတော်သားတည်တဲ့မဲယုံတွေအပြင်အရသာနဲ့တမရတော်သားပူပေါင်းမဲပေးဖို့တတ်မှတ်ရမယ့်မဲယုံတွေလည်းရှိပြီ။ တက်ဆိုင်ရာတည်ရင်တက်ခွဲရရဲ့အနီးမှာဒါမဲယုံဖွင့်လှစ်ပေးနိုင်မှုညှိနှိုင်းလှုံ့ဆောင်ထားတယ်လို့ AI တိုင်းဒေတာကြီးရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းထံကနေသိရပါဗျာ။
ตำรวจตามยาเมย์ไปไหนอาจจะยักษ์เหงาแต่ด้วยมาตาไม่ยอมยาทาชีโดเลยนัทเอาหน้าเสียอยู่กับเพื่อนมาแต่ด้วยไม่ยอมยาไม่ทาชีโดเลยตำรวจตามยาหนีเนี่ยมีมีดจ้างเวจ่ายาแต่ยังจะเพื่อนมาหนีชีไม่ยอมยาเรียนตาเมย์ไปไหนอาจจะซีมันสาวยันหนีไปหนีไหนสาวยันมุมยาอาจจะแต่สายตามยาหมาเลยลักเห็นจ้าไม่ยอมยามยาก็ที่พี่ยุ่ยเฉยไปบ้างก็แต่ยังทบยังไปตัวมาเพื่อเจ้าตียาวารี ใช่ย่ะแต่ดีกว่าเนาะจนรู้ว่าพี่บีบีว่าที่ไหนบีบีว่าอะไรที่บ้านเนาะแต่การเรื่องอะไรอยู่ที่เด็กว่าอะไรที่ดูไปส่งยังไม่ได้งานไว้ทำไมถึงตีว่าอะไรโอ้ว่าบอกที่จริงเลยจนรู้ช่วยดูดีอะไรแต่การบีบีว่าแต่ตอนนี้อะไรหรอใครเนี่ยมาพี่ดึงดูดเยอะจังเนาะจนรู้สูบดูดอะไรก็สิ่งเดียวแต่ดูแล้วแม่ดูอันนี้เนี่ยแค่ดิชิวังชิมแต่จนรู้ว่าพี่ว่ามาบอกเนี่ยแต่ยังจนรู้ว่าเนี่ย เป็นน้ำมาสุดาจุนรู้ตัวมีอะไรอยู่ดูสูบได้ใช่ไหมนะดูสูบได้ใช่ไหมผู้ยองดาริโดจุนรู้อยู่ดูยาแต่ถ้ามาทำด้วยสิ่งนี้งานยิปารีอยู่เนี่ยตัวเป็ดทำมาเลยพอพิจารณาดีก็จีบขึ้นมาเลยทำมาเลยปัญญาพวกเดียวไอ้ที่เราเคยได้ใช้ได้ด้วยแต่ยังไม่มาดูเหมือนเลยสุดาว่าแค่เส้นงานนี้ยังจะอะไรได้ด้วยจุนรู้ได้ไอ้ใจดูเหมือน อะไรสัญญาตั้งในใจจนรู้ว่าวันนี้นายจะทำอะไรอารมณ์เส้นดีเลยจะทำเนี่ยแต่มันเนี่ยที่จะรอจนรู้มันจะดีอยู่เดี๋ยวเราจะเนี่ยเนี่ยอันนี้ก็เลยจะเราจะเนี่ย อย่าลืมได้ติดตามจีมาลูกยี่ชาวเซรีจะทำมาเจ้ากูเต็งชีบีแม่เป็นบางเวชีตัวอุยมาลิเซรีเต็งจอชีราพี่ปาร์ อะไรแบบนี้ตั้งเยอะส่วนละสัตว์ตัวนี้นี่เลี้ยงดีมากกว่าถ้าอยากทุ่งเล่นดิสเซอร์ไปกันแล้วว่าเจ้าชู้น่าสนใจจะเรียกว่าทุ่งเวจิสุดที่ชีวารีมิงลาชีนี่เลี้ยงเลี้ยงที่ป่าดิเชง